Hello အားလုံးပဲမင်္ဂလာပါရှင် Horror Movie ထင်လာကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျမကတော့ຫນွေပါဒီနေ့ recap လုပ်ပေးမယ့် movie ကတော့ကိုရီးယားနာမည်ကြီးတရေကဖြစ်တဲ့ Metamorphosis ဆိုတဲ့ကားပဲဖြစ်ပါတယ်ဒီဇလန်နဲ့မှာဆိုလို့ရှိရင်တော့နတ်ဆိုးကလူသားတွေစီဝင်ပူးပြီးတော့မိသားစုဝင်အချင်းချင်းအထင်လွဲပြီးတက်ဖြတ်ကြတဲ့အခန်းတွေကိုရင်ထိတ်ထိတ်နဲ့ကြည့်ရမှာပဲဖြစ်ပါတယ်အဲ့ဒီတော့စကားလေးစမပြောခင်မှာຫນွေတို့ရဲ့ Horror Movie ထင်လာကနေပြီးတော့တင်ဆက်တဲ့ movie လေးတွေကိုအချိန်ပေးပြီးကြည့်ရှုကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများတင်ပါတယ်ရှင်ဒီစကားရဲ့အစမှာတော့မကောင်းဆိုးဝါးဝင်ပူးခံထားရတဲ့ဆယ်ကျော်သက်ကောင်မလေးကိုဖုံးတော်ကြီးကျွန်းစုကအပနှင်နေတဲ့အခန်းပဲဖြစ်ပါတယ်။ဗဒင်ပေါ်မှာကောင်မလေးရဲ့ခြေနဲ့လက်တွေကိုမလုံနိုင်အောင်ကြိုးတွေနဲ့တုပ်ထားပြီးတော့သက်ဆိုင်ရာဘာသာရေးပစ္စည်းတွေနဲ့အပနှင်နေခြင်းအမေဖြစ်သူကလည်းအခန်းအပြင်ကနေပြီးတော့ဝတ်ပြုဆူတောင်းမှုတွေအဆက်မပြတ်လုပ်ပြီးနေခဲ့ပါတယ်။အဲ့ဒီလိုလုပ်နေရင်ဝင်ပူးထားတဲ့မကောင်းဆိုးဝါးကပရိရဲ့မျိုးစုံသုံးပြီးတော့သနာပြီးလွတ်ပေးအောင်လို့ပြောနေရင်းမှာပဲဗစက်ချေးကနေသွေးတွေအန်ထွက်လာခဲ့ပါတယ်။အဲ့ဒီနောက်ဖုံးတော်ကြီးကလဝါကတိုင်ကိုကောင်မလေးရဲ့ကိုပေါ်တင်လိုက်ချိန်မှာတော့မကောင်းတဲ့အငွေ့အသက်တွေထွက်သွားပြီးတော့ငြိမ်ကျသွားခဲ့ပါတယ်။ကောင်မလေးတတိယလာချိန်မှာတော့သူ့ကိုယ်သာအသေးသက်လိုက်ကိုဖုံးတော်ကြီးကိုပြောနေရင်းနဲ့အပြင်ကသူ့အမေကိုပါကယ်ဖို့အော်နေခဲ့ပါတယ်။ကောင်မလေးရဲ့အတန်ကြောင့်အမေဖြစ်သူဟာပိတ်ထားတဲ့တကားကိုဖွင့်ပြီးအခန်းထဲဝင်လာလိုက်တဲ့အခါမှာတော့စီးပေါက်သွားခဲ့ပြီးခြေလက်တွေကိုခြေထားတဲ့ကြိုးတွေအကုန်လုံးဟာပြုတ်ထွက်သွားပါတယ်။မကောင်းဆိုးဝါးရဲ့ပရိရဲ့ကြောင့်အမေဖြစ်သူနဲ့ဖုံးတော်ကြီးကိုစကားများနေတယ်။ကောင်မလေးဟာဗရင်မောက်ပေါ်ကနေခုန်ချတော့မှာကိုမြင်သွားတဲ့ဖုံးတော်ကြီးကအလင်းအမြန်ပဲလှမ်းကြားလိုက်တာကြောင့်ကောင်မလေးရဲ့လက်တစ်ဖက်ကိုဖမ်းမိခဲ့ပါတယ်။ဒီလိုနဲ့ကောင်မလေးဟာသူ့ကိုကယ်ရမှာမဟုတ်ပဲသူ့အမေကိုကယ်ရမှာလို့ပြောနေချိန်အမေဖြစ်သူကမကောင်းဆိုးဝါးတကောင်လို့ပြောင်းလဲသွားခဲ့ပြီးတော့နတ်ဆိုးတွေဟာဖျားသခင်မဖြစ်ခင်ကလေးကရှိနေခဲ့တာဖြစ်ကြောင်းပြောပြီးတော့ဖုံးတော်ကြီးရဲ့မိသားစုဝင်တို့လည်းဒီကောင်မလေးတေးရတယ်လို့မျိုးအကုန်လုံးကိုတက်ပြစ်မယ်လို့ချိန်စားတိုက်ပစ်ခဲ့ပါတယ်။အဲ့ဒီနောက်ကောင်မလေးဟာဖုံးတော်ကြီးရဲ့လက်ကိုကိုက်ပြီးတော့သူ့ကိုယ်သူပြုတ်ကျအောင်လုပ်ခါကိုကိုတက်သိသွားခဲ့ပါတယ်။ကောင်မလေးရဲ့တေဆုံးမှုဟာဖုံးတော်ကြီးရဲ့မှားယွင်းတဲ့အပနေမှုကြောင့်လို့ဆွဆွဲခံရတာကြောင့်ဖုံးတော်ကြီးရဲ့အကိုဂန်းကူလိုမိသားစုဟာလက်ရှိနေရာမှာနေလို့အဆင်မပြေတော့ပဲအခြားမြို့ကိုပြောင်းရွှေ့ခဲ့ရပါတယ်။အိမ်ပြောင်းရတာကြောင့်အမေဖြစ်သူနဲ့သမီးဟွန်းကျူတို့ကမကြိမ်မလက်ဖြစ်နေခဲ့ကြပါတယ်။အမေကဦးလေးနဲ့အဆက်အသွယ်မလုပ်ဖို့ကလေးတွေကိုတင်းတင်းကြပ်ကြပ်ကိုစီကံထုတ်လိုက်ပါတယ်။အိမ်ပြောင်းပြီးပထမဦးဆုံးညမှာပဲဂန်းကူလိုလင်မယားဟာဘေးအိမ်ကထူရိုက်တန်တွေကြောင့်အိမ်မြပဲနိုးလာခဲ့ကြပါတယ်။မနေ့ရောက်တဲ့အခါမှာတော့အလုတ်သွားရမယ့်ယောက်ျားဖြစ်သူကိုပြင်ဆင်ပေးနေတဲ့အမျိုးသမီးကစပြောင်းလာတော့ကအိမ်ကိုမကြိုက်ပေမဲ့ပေးရတဲ့ဈေးချက်ပိုကောင်းနေတာကြောင့်အခုခါသဘောကျလာကြောင်းပြောနေခဲ့ပါတယ်။အဲ့ဒီနောက်တစ်ခါမှာတော့ဖုံးတော်ကြီးအလုတ်ကိုစွန့်လွတ်လိုက်ပြီးတော့စိုက်ပျိုးရေးသမားလုပ်နေတဲ့ဦးလေးစီကိုတူလေးကဖုံးခေါ်ပြီးတော့သူတို့ရဲ့အိမ်အစ်စ်ကိုလာလဲဖို့ခေါ်နေခဲ့ပါတယ်။ဖုံးပြောရင်အိမ်တဲကအော်တန်ကြောင့်ကောင်လေးကဖုန်းကိုချလိုက်ပြီးတော့အိမ်ထဲကိုအပြေးဝင်လာခဲ့ပါတယ်။အဲ့အချိန်မှာပဲဖုန်းကြီးလူထွက်စီကိုစီနီယာဖုန်းတော်ကြီးတရားရောက်လာခဲ့ပြီးတော့ဖုန်းကြီးထွက်တာနဲ့ပတ်သက်ပြီးနှစ်ယောက်ကစကားပြောနေခဲ့ကြပါတယ်။တစ်ဖက်မှာတော့ချောင်းတကောင်ကိုရဲရဲဆက်ဆက်တက်ထားပြီးကျိုးနဲ့ဆွဲထားတဲ့မြင်ကွင်းကြောင့်တားအမိတွေတုံလှုပ်နေခဲ့ကြပြီးနေမကောင်းဖြစ်နေတဲ့ဟွန်းဂျိုကအဲ့ဒီမြင်ကွင်းကိုတွေ့ချင်းမှာပဲအကြောက်လွန်ပြီးတော့မေ့လေကစေးရုံရောက်သွားခဲ့ပါတယ်။သူတို့မိသားစုတွေစေးရုံကပြန်လာချိန်မှာအငယ်ဆုံးလေးရဲ့ထိုင်ကုန်ဟာကားကျိတ်ခံထားရတာကြောင့်ပျက်စီးနေပါတယ်။အဲ့ဒါကြောင့်အဖေကဒေါသထွက်သွားပြီးဘေးအိမ်ကိုသတိပေးဖို့အတွက်ထွက်လာခဲ့ပါတယ်။ခြံထဲရောက်တဲ့အခါမကောင်းတဲ့အနက်အသက်တွေကိုစတင်ခံစားခဲ့ရပြီးတော့အယိုးကောင်းတွေအုတ်ကူပေါ်ကလက်ဝါးကတိုင်တွေနဲ့အတူပုံထွင်းထားတဲ့မကောင်းဆိုးဝါးပုံတွေကိုတွေ့ခဲ့ပါတယ်။အိမ်ထဲဝင်လိုက်တဲ့အခါတွေ့လိုက်ရတဲ့မြင်ကွင်းကလက်ဆက်ပြီးဆိုရွှဲနေတဲ့သွေးတွေနဲ့အတူပြက်လက်စတရိတ်ဆန်တွေရဲ့အစိအပိုင်းတွေပြည့်နေတဲ့အိမ်ထဲကိုလှက်ပတ်ကြည့်နေရင်အိမ်ရှင်ယောက်ျားကထွက်လာခဲ့ပါတယ်။သွေးအေးပြီးရန်လိုနေတဲ့အကြည့်တွေကြောင့်စကားအနှဲငယ်သာပြောပြီးတော့ဂန်းကိုလည်းအိမ်အပြင်ကိုအမြန်ပြေးထွက်ခဲ့ပါတယ်။ညဘက်အိတ်ချိန်ရောက်တဲ့အထိဂန်းကိုကစကားတစ်ခုမှမပြောတာကြောင့်ဘေးအိမ်မှာဘာဖြစ်ခဲ့တာလဲလို့သူ့အမိမကမေးနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲကလေး၃ယောက်လုံးကဘေးအိမ်ကထုရိုက်တန်းတွေကြောင့်အိမ်မပြောကြပဲသူတို့အခန်းထဲကိုရောက်လာခဲ့ပါတယ်။အဲ့ဒါကြောင့်ဂန်းကူကတီးမခံနိုင်တော့တဲ့အစုံရဲကိုအကြောင်းကြားခဲ့လိုက်ပါတော့တယ်။ရဲတွေရောက်လာချိန်မှာတော့ဘေးအိမ်ကလူရဲ့ပုံစံဟာလုံးဝပြောင်းလဲသွားခဲ့ပြီးဆက်ချုပ်နေတာကြောင့်စူညံတန်တွေထွက်နေတာဖြစ်ကြောင်းရင်ရင်ကြီးကြီးပြန်ပြနေခဲ့ပါတယ်။ဒါဟာလိန်နေတာဖြစ်ပြီးတော့ကြောင်ကိုတက်ခါအိမ်မှာလာဆွဲထားခဲ့တာကိုပြောရင်းနဲ့ဓာတ်ပုံတွေကိုရဲတွေကိုပြလိုက်ပြီးတော့အဲ့ဒီသူရဲ့အိမ်ထဲကိုဝင်စစ်ခိုင်းခဲ့ပါတယ်။အိမ်ထဲရောက်တဲ့အခါမှာမျက်နေကမြင်ခဲ့တယ်လို့မြင်ကွင်းမဟုတ်နေခဲ့ပဲအိမ်ထဲမှာရှင်းလင်းနေပြီးတော့အချုပ်ဆက်တစ်လုံးနဲ့သာရှိနေခဲ့ပါတယ်။ကျဲတွေကလည်းအိမ်နီးနားချင်းနားလည်မှုလွဲတဲ့ဟုသာတောက်ချက်ချခဲ့ပြီးတော့ညဘက်တွေမှာဆက်မထုတ်ဖို့တတိပေးစကားလောက်သာပြောပြီးတော့ပြန်သွားခဲ့ကြပါတယ်။နောက်တစ်ခါမှာတော့အခန်းထဲမှာဖုံးတော်ကြီးကဝစ်ပြစ်ဆွတ်တောင်းနေရင်လေပြင်းတစ်ချက်တိုက်ပြီးတော့ပတင်းပေါက်ကပွင့်သွားခဲ့ပါတယ်။ထိတ်ထားတဲ့လက်ဝါးကတိုင်ကပြုတ်ကျသွားပြီးတော့ကျန်းစာရွက်တွေပါအကုန်လုံးလွှင့်ကုန်ပါတော့တယ်။တကားပိတ်ပြီးတော့စာရွက်တွေလိုက်ကောက်နေစဉ်မှာကျလာတဲ့သွေးစက်ကြောင့်အပေါ်ကိုမော့ကြည့်တဲ့အခါသေသွားတဲ့ကောင်မလေးပေါ်လာပြီးဖုံးတော်ကြီးကိုချိန်စားတိုက်ကသွေးတွေကလည်းနေရာအနှံ့ပြန့်သွားခဲ့ပါတယ်။ကောင်မလေးရဲ့ခန္ဓာကိုယ်ကြီးဟာဖုံးတော်ကြီးပေါ်ကျလာချိန်မှာပဲဖုံးကြီးလူထွက်လည်းအိမ်မက်ကနေလှန်နိုးလာခဲ့ပါတယ်။ဒါပေမဲ့အပြင်မှာတော့အရာအားလုံးဟာပုံမှန်အတိုင်းမြင့်တက်နေပါတယ်။
နောက်ထပ်ဇက်ဝင်ခန်းတစ်ခုမှာတော့ဟွန်ဂျူကအိမ်မောကျနေခဲ့ပြီးတော့ဆောင်းကိုဆွဲခံရတာကြောင့်သူ့မောင်လေးစတဲ့အချင်းနဲ့မစဘူးပြောခဲ့ပါတယ်။မျက်လုံးဖွင့်ကြည့်တဲ့အခါဘသူမှရှိမနေတာကြောင့်ထပ်ပြီးကြည့်မယ်အလုံးမှာစပင်ကိုစောင့်ဆွဲခံလာရပြီးတော့အိမ်ရာပေါ်ပြန်လဲကျသွားပါတယ်။စပင်ဆွဲတဲ့သူဟာသူ့အဖေဖြစ်နေပြီးဘာလို့လဲလို့မေးတဲ့အခါပြန်မဖြေဘဲနဲ့ဟွန်ဂျူရဲ့ခန္ဓာကိုယ်ကိုသာထူးဆန်းတဲ့အကြည့်တွေနဲ့ကြည့်နေခဲ့ပြီးခဏအကြာမှခန်းထဲကထွက်သွားခဲ့ပါတယ်။နနက်မိုးလေးနဲ့အခါပုံမှန်အတိုင်းပဲထမင်းဝိုင်းမှာလူဆုံကြပါတယ်။ဒါပေမဲ့ဟွန်ဂျူကသူ့အဖေကိုမြင်တဲ့အခါညာကအဖြစ်ကိုသတိရပြီးတော့ထမင်းဝိုင်းကထွက်သွားပါတယ်။ဒီလိုနဲ့အမေဖြစ်သူကဟင်းရီအိုးယူလာပြီးတော့ခုံမော်ကိုစောင့်ချလိုက်တာကြောင့်အားလုံးလန့်သွားခဲ့ပါတယ်။ထမင်းတွေကိုလည်းအယူတယောက်လိုစားနေခဲ့ပြီးတော့အပြုတ်အမူတွေကပါထူးဆန်းနေခဲ့ပါတယ်။အဲ့ဒီအချိန်အငယ်လေးကကြက်ဥကျော်ငယ်နေတယ်လို့ပြောတဲ့အခါမှာတော့ကြက်ဥကျော်တွေအကုန်လုံးကိုပါဇက်သေးအပြည့်ထိုးထည့်လိုက်ပြီးတော့မကောင်းဆိုးဝါးတကောင်တောက်စရာအမှုအရာတွေနဲ့စားပြခဲ့ပါတယ်။တပွဲပေါ်ကပကံဒီအကုန်လုံးကိုလည်းအောက်ကိုပြစ်ချပောက်ကွဲပြီးတော့ပွဲကျန်းကအိတ်ခမ်းထဲကိုဝင်သွားပါတယ်။ဘန်းကူအပါဝင်မိသားစုတွေအကုန်လုံးကသူ့အမေရဲ့ထူးဆန်းတဲ့အမှုအရာတွေကြောင့်မှင်သက်တော်လှုပ်ပြီးတော့နေရာမှာကျန်နေခဲ့ကြပါတယ်။တစ်ဖက်မှာတော့ဖုန်းတော်ကြီးဟာလူထွက်ပြီးတော့နိုင်ငံခြားမှာဇက်မြုပ်နေတော့မယ်ဆိုတာကိုတင်းအုပ်စရာတို့ပြောပြနေခဲ့ပါတယ်။အဲ့မှာပဲဆရာတော်ကတိတ်ဆုံးသွားတဲ့မိန်းကလေးရဲ့အမေကဖះเจ้าကိုရောက်လာခဲ့ပြီးတော့လူတွေစီကိုတရင်အမရောက်သွားတာကိုတောင်းပန်ကြောင်းနဲ့အရာအလုံးကိုမိပြီးတော့ဘဝတင်မှာနေသွားဖို့မှာခဲ့ကြောင်းပြောပြခဲ့ပါတယ်။ဒါပေမဲ့ဂျွန်းစုကတော့သူ့ရဲ့လက်ကဒဏ်ရာဟောင်းကိုကြည့်ရင်းနဲ့သူ့ကြောင့်လူတယောက်တည်သွားတာမိပြစ်ဖို့ခက်ခဲကြောင်းပြန်ဖြေခဲ့ပါတယ်။နောက်တစ်ခါမှာတော့ခန်းကိုအလောက်ကပြန်လာချိန်သူ့မိန်းမဟာရီမောမောနဲ့ TV ကျင်ရင်အဝတ်ခောက်နေတာကိုတွေ့ပြီးမနက်ကအခြေအနေနဲ့လုံးဝခြားနားနေတာကိုသတိထားမိသွားပါတယ်။အဲ့ဒါကြောင့်သူ့မိန်းမကိုမနက်ကဘာဖြစ်တာလဲလို့မေးတဲ့အခါမိန်းမဖြစ်သူကသူပွဲချမ်းခဲ့တာကိုသတိမရပဲတငယ်ချင်းတွေနဲ့သွားတွေ့ရတယ်လို့ပဲအေးအေးဆေးဆေးပြန်ဖြေပါတယ်။အဲ့ဒီအဖြေကြောင့်ခန်းကိုလည်းစိတ်ရှုပ်ထွေးသွားပြီးတော့ဘာမှဆက်မပြီးဖြစ်ခဲ့ပါဘူး။အဲ့ဒီနောက်အကြီးမတယောက်ရေချိုးနေရင်ရေပါပိတ်သွားတာကြောင့်ဘသူလဲလို့လှမ်းမေးခဲ့ပါတယ်။ပြန်ပြေတယ်မကြားရတာကြောင့်ရေငွေ့ရိုက်နေတဲ့မှန်ကိုပုတ်လိုက်တဲ့အခါမှာဟွန်ဂျူကသူ့ကိုရက်ကြည့်နေတာကြောင့်ရုတ်တရက်ကြောင်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲဟွန်ဂျူကမောင်နှမတွေများတာကိုမြင်မကြိုက်ဘူးမလား။မောင်လေးကြောင့်စိတ်ရှုပ်နေရပြီမလား။အဲ့ဒါဆိုတက်လိုက်ပါလားဆိုပြီးတော့ကြောက်စရာစကားတွေပြောပြီးထွက်သွားပါတယ်။လေချိုးပြီးတာနဲ့ဟွန်ဂျူအခန်းသွားပြီးတော့ဘာလို့ထူးဆန်းတာတွေပြောနေတာလဲလို့မေးလိုက်တဲ့အခါဟွန်ဂျူကသူ့ဒီအခန်းမှာပဲနေပြီးတော့ဘဲမှမသွားဘူးလို့ပြန်ဖြေခဲ့ပါတယ်။အဲ့ဒီနောက်ဟွန်ဂျူကသူ့အမကိုသူနဲ့အတူအိတ်ပေးဖို့ပြောခဲ့ပြီးတော့အရင်တနေ့ညတုန်းကအဖေဖြစ်သူကသူ့အိတ်ပျော်နေချိန်မှာအခန်းထဲဝင်လာခဲ့ပြီးတော့ခန္ဓာကိုယ်အောက်ပိုင်းကိုစိုက်ကြည့်နေကြောင်းပြောပြပါတယ်။ဖုန်းကြုံမကမဖြစ်နိုင်ဘူးအိမ်မက်မက်နေတာနေမှာပါလို့ပြန်ဖြေစင်မှာပဲဂန်းကူကအခန်းထဲရောက်လာပြီးပုံစံကလည်းထူးဆန်းနေပြန်ပါတယ်။အခန်းထဲရောက်လာတဲ့ဂန်းကူကခုံပေါ်မှာရှိနေတဲ့ဂျားကိုယူပြီးတော့သူတို့နှစ်ယောက်ကိုရန်ပြုတ်ဖို့ပြေးလာစဉ်အမကဂန်းကူကိုတွန်းထုတ်လိုက်ပြီးတော့ဖုန်းကြုံလက်ကိုဆွဲပြီးပြေးထွက်ပါတယ်။ဒါပေမဲ့အခန်းရှိရောက်တဲ့အခါဂန်းကူကသူတို့အရှိကိုကြိုရောက်နေခဲ့ပြီးကောင်မလေးရဲ့စပင်းကိုဆွဲကတွတ်ပစ်လိုက်တာကြောင့်လေကားပေါ်ကိုပြုတ်ကျပြီးတော့သတိမေ့သွားပါတယ်။အဲ့ဒီမြင်ကွင်းကြောင့်လန့်ပြီးတော့တောင်တောင်ဖြစ်နေတဲ့ဖုန်းကြုံကိုအဖေကိုကြောက်လားလို့မေးတဲ့ကြောင့်သတိပြန်ဝင်လာပြီးတော့အောက်ကိုပြေးဆင်းပါတယ်။ဂန်းကူကဟွန်းဂျူပုံနေတဲ့ထမင်းစားခန်းကြီးရောက်လာပြီးတော့တက်တာတွေကတူကိုယူလိုက်ပြီးဟွန်းဂျူကိုလိုက်ရှာနေပါတယ်။ဟွန်းဂျူကလည်းအတန်မထွက်အောင်လက်နဲ့ပါးစပ်ကိုအုပ်ထားပြီးတကူလုံးကလည်းကြောင်လုံးလို့တုံရင်နေပါပြီ။အဲ့ဒီအချိန်သတိပြန်ရလာတဲ့အမရဲ့ခေါ်တန်ကြောင့်ဂန်းကူကချက်ချင်းပဲအပေါ်တက်စီကိုရောက်သွားပါတယ်။စမ်းမှုကိုတူနဲ့ထုမယ်အလုံးမှာဟွန်းဂျူရောက်လာပြီးပါလာတဲ့ဒေအိုးနဲ့ဂန်းကူရဲ့ခေါင်းကိုအားနဲ့ရိုက်ချလိုက်ပါတယ်။အိုးသာပိန်သွားပြီးတော့ဂန်းကူရဲ့စိတ်ကိုပိုဆွတယ်လို့ဖြစ်တာကြောင့်ဖုန်းဂျူကိုတူနဲ့အဆက်မပြတ်တိုက်ခိုက်ပါတယ်။အတန်တွေကြောင့်အောက်ထက်ကဂန်းကူရဲ့အတန်ပေါ်လာတာကြောင့်အပေါ်မှာရှိတဲ့ဂန်းကူနောက်တကူကတူကိုပစ်ချပြီးတော့အခန်းတစ်ခုထဲဝင်သွားပါတယ်။တကယ်သူတို့အဖေအစင်ရောက်လာတဲ့အခါမှာနှစ်ယောက်လုံးကကြောက်လန့်နေခဲ့ကြပါတယ်။တူရဲ့ပျက်စီးနေတဲ့တကားရည်ကိုဂန်းကူကြည့်နေချိန်ဝှချွန်မှနိုးလာပါတယ်။အမတွေကအခန်းထဲကိုပြန်ဝင်ခိုင်းနေချိန်ဂန်းကူရဲ့နောက်မှာသူ့မိန်းမပါရောက်လာပြီးတော့အောက်ကျနေတဲ့တူကိုယူလိုက်ပြီးစတင်တိုက်ခိုက်ပါတယ်။ဂန်းကူကသူ့မိန်းမရဲ့တူချက်ကိုရှောင်လိုက်နိုင်ပေမဲ့ဖုန်းဂျူကိုလှုပ်တော့မှကြောင့်ကိုနဲ့ကားလိုက်စင်မှာပဲတူနဲ့အဆက်မပြတ်ရိုက်ခဲ့ပါတယ်။ခဏအကြာမှာတူကိုကင်ထားရင်မှန်ကွဲစားတွေကိုဖျက်နှင်းပြီးတော့အခန်းတစ်ခုထဲဝင်သွားပါတယ်။တကယ်ကလေးတွေရဲ့အမေရောက်လာချိန်မှာတော့အားလုံးကကြောက်လန့်နေကြပြီးအနားကိုအသက်မခံကြတော့ပါဘူး။ဂန်းကူကအခုနဝင်သွားတဲ့အခန်းထဲကိုတွားကြည့်လိုက်တဲ့အခါမှာတော့သူ့တစ်ချောင်းသာရှိနေခဲ့ပြီးတော့ကျန်တဲ့အရာတွေကတော့အားလုံးတည်ငြိမ်နေပါတယ်။သူတို့တမိသားစုလုံးကိုမှွေသွားတဲ့သူကဘယ်အရာမှသူတို့သိချမသိခဲ့ကြပေမဲ့ကြောက်စိတ်နဲ့တန်တရားစိတ်တွေကတော့ဖြစ်ပေါ်လာခဲ့ပါတယ်။အဲဒီနောက်တစ်ခါမှာတော့မကောင်းဆိုးဝါးဝင်ပူးခံနေရတဲ့ကောင်လေးကိုအပညင်ထုတ်တဲ့မှတ်တမ်းဗီဒီယိုကိုဖွင့်ပြပြီးနောက်ဖုန်းတော်ကြီးကျွန်းစုကအပညင်ချင်းဆိုင်ရာတွေကိုတင်တန်းမှာပို့ချနေခဲ့ပါတယ်။တင်တန်းပြီးသွားတဲ့အခါမှာတော့အကိုစီကဖုန်းခေါ်လာခဲ့ပြီးအိမ်ကတမိသားစုလုံးထူးဆန်းတဲ့အခြေအနေတွေခံစားနေရတာကြောင့်သူတို့ရဲ့အိမ်ကိုလာကြည့်ပေးဖို့ဖုန်းတော်ကြီးကိုပြောပါတယ်။ဒါပေမဲ့ဖုန်းတော်ကြီးကသူကဒီညမှာပဲနိုင်ငံခြားသွားတော့မှာဖြစ်တာမို့လာမပေးနိုင်တော့ကြောင်းညှင်းဆိုခဲ့ပါတယ်။ဒါပေမဲ့စန်းဝူကထပ်ပြီးတော့ဖုန်းထက်ဆက်ပြီးကြုံတွေ့ရတဲ့အခြေအနေမှန်ကိုသိသွားခဲ့ပြီးနောက်ဂန်းကူတို့အိမ်ကိုချက်ချင်းပဲရောက်လာခဲ့ပါတယ်။ဖုန်းတော်ကြီးဟာမကောင်းတဲ့အငွေ့အသက်တွေခံစားရတာကြောင့်ဘေးကအိမ်ကိုရောက်သွားပါတယ်။တအိမ်လုံးတိတ်ဆိတ်ပြီးတော့မှောင်မဲနေကလူအရေးအယောင်လည်းမရှိတာကြောင့်အိမ်အတွဲမိုက်ကြီးဝင်လာခဲ့ပါတယ်။
အဲ့ဒီအချိန်အခန်းတစ်ခုစီအရောက်မှာတော့ကျွတ်နဲ့အခြားပိုးမွားတွေကစားသုံးနေထားပြီးတော့အတော်ကိုရုပ်ပြက်နေတဲ့အလောင်းတစ်ခုကိုတွေ့ခဲ့ပါတယ်။အဲ့ဒီဘေးမှာတော့သူ့ကိုမိသားစုရဲ့ဓာတ်ပုံကိုတွေ့သွားတာကြောင့်သူ့ကိုတင်စားတက်ခဲ့တဲ့မကောင်းဆိုးဝါးရဲ့လက်ချက်ဖြစ်နိုင်ကြောင်းဖုံးတော်ကြီးသိသွားပါတော့တယ်။နောက်ထပ်တစ်ခန်းမှာတော့ကြုံတွေ့နေရတဲ့အခြေအနေတွေကြောင့်လူတွေအားလုံးအိမ်ရှိမှာစုအိတ်ခဲ့ပါတယ်။မိုးကြုံဟာတရေနိုးလာခဲ့ပြီးတော့အိမ်သာသွားကျင်လာကြောင်းထသွားခဲ့ပြီးပြန်လာတဲ့အခါလက်ထဲမှာဓာတ်ပါလာခဲ့ပြီးတော့ဖုံးတော်ကြီးကိုထိုးတက်ဖို့နှိမ့်ကျိန်တိုင်တိုင်စူးစမ်းခဲ့ပါတယ်။နောက်တစ်နေ့မှာတော့ဖုံးတော်ကြီးကရှုပ်ဝက်ကင်မရာကနေရိုက်မိထားတဲ့မိုးကြုံရဲ့အပြုတ်အမူတွေကိုမိသားစုတွေကိုပြပြနေခဲ့ပါတယ်။အဲ့ဒီနောက်စမ်းဝုတ်ကိုမြေအောက်ခန်းမှာထားတဲ့လဝါကတိုင်နဲ့အတူအခြားဘာသာရေးပစ္စည်းတွေကိုတွားယူခိုင်းလိုက်ပါတယ်။ဒါပေမဲ့စမ်းဝုတ်ကအသိစိတ်မကတ်တဲ့ပုံဖြစ်နေတာကြောင့်ဝွန်ကျူကပဲတွားယူပေးခဲ့ပါတယ်။အဲ့ဒီနောက်ဖုံးတော်ကြီးဟာဂန်းကုန်းနဲ့နှစ်ယောက်ချင်းစကားပြောနေပြီးမကောင်းဆိုးဝါးကစမ်းဝုတ်ရဲ့ကိုယ်ထဲမှာရောက်နေပြီဖြစ်ပြီးတော့ဘယ်သူမှမသိအောင်လို့သူထည့်ထားခဲ့တဲ့ရေမန်းကိုစမ်းဝုတ်တယောက်ကမတောက်ကြောင်းပြောခဲ့ပါတယ်။ပြီးနောက်မှာတော့သူတို့ကိုကူညီပေးမဲ့ဖုံးတော်ကြီးကိုတွားကြိုရမှာမို့စမ်းဝုတ်ကိုတေချာစောင့်ကြည့်ထားဖို့ဂန်းကုန်းကိုတာဝန်ပေးခဲ့ပါတယ်။လေစိတ်မှာတွားကြိုတဲ့ဖုံးတော်ကြီးတွေနဲ့တွေ့စင်မှာပဲသူတို့နှစ်ယောက်သိထားတဲ့အချက်အလက်တွေလွဲနေတာကြောင့်တခုခုမှားနေပြီဆိုတာကိုသိပြီးတော့အိမ်ကိုကူညီပို့လာတဲ့ဖုံးတော်ကြီးတွေနဲ့အတူအမြန်ပြန်ခဲ့ပါတယ်။အိမ်မှာတော့ဟွန်ကျူကလက်ဝါးကတိုင်ယူဖို့မြေအောက်ခန်းနဲ့ဆင်းခဲ့ပါတယ်။လက်ဝါးကတိုင်နဲ့ဘာသာရေးပစ္စည်းတွေယူပြီးပြန်မဲ့အချိန်မှာသူ့အမရဲ့ခေါ်တန်ကြောင့်ရက်သွားပါတယ်။အတန်လာရကြည့်မိတဲ့အခါစောတဲ့အယုတ်စီကအတန်ထွက်နေတာဖြစ်နေပြီးတော့တစ်ချိန်တည်းမှာပဲအပူပေးတဲ့ဆက်ကိုဖွင့်လိုက်တဲ့အတန်ကြားလိုက်ရပါတယ်။ဟွန်ကျူတရားလှည့်ကြည့်ချိန်အောင်မရလိုက်ပဲသူ့ရဲ့ကိုဟာလေထဲမြုပ်တက်သွားခဲ့ပြီးတော့မီးပူဆက်သေးကိုအထက်ခန်းလိုက်ရပြီးတော့တကားလေးသူ့အလိုလိုပိတ်သွားပြီးမီးတွေပါထတောက်နေခဲ့ပါတယ်။တစ်ဖက်မှာတော့အိမ်ကိုအသေးအံပြန်လာနေတဲ့ဖုံးတော်ကြီးတို့ဟာလမ်းမှာစတင်ပြီးတော့ကြီးကန်းတွေရဲ့နှောက်ယှက်ခြင်းကိုခံနေရပြီးနှက်ဆိုးကပိုအကျဉ်းကြအောင်လို့လုပ်နေခဲ့ပါတယ်။ကားက brake ပါပြတ်သွားခဲ့ပြီးအခြားကားတွေကိုဝင်တိုက်ပြီးနောက်မှာတော့ကြောက်ထဲကိုကားရောလူတွေပါအကုန်လုံးကျသွားခဲ့ပါတယ်။အဲ့ဒီအချိန်အိမ်မှာကြံခဲ့တဲ့ခန်းကူကစမ်းမှုကိုမျက်စိထောက်ထောက်ကြည့်နေရင်အပြင်ထွက်မဲ့စမ်းမှုကိုတားမရတာကြောင့်ခေါင်းကိုရိုက်ကသတိမိအောင်လုပ်ပြီးတော့အခန်းထဲကဂရင်မှာကြိုးချီထားလိုက်ပါတယ်။ခဏအကြာမှတော့ကားမောက်သွားတဲ့ဖုံးတော်ကြီးဟာအသက်မသေးဘဲနဲ့သူ့အကိုခန်းကူတို့အိမ်ကိုဒဏ်ရာပလက်ပွားနဲ့ပြန်ရောက်လာပါတယ်။ဖုံးတော်ကြီးကအိမ်ကိုပြန်လာတဲ့လမ်းမှာအက်ဆီဒန့်ဖြစ်သွားပြီးကိုကြီးမဲ့ဖုံးတော်ကြီးတွေအကုန်သေသွားပြီးသူ့ပဲအသက်ရှင်ကြံခဲ့ကြောင်းပြောပြပါတယ်။အဲ့ဒါကြောင့်နှဆိုးနှင်ပွဲလည်းမလုပ်ဖြစ်နိုင်ဘူးလို့လည်းထပ်ပြောပါတယ်။အဲ့ဒီအချိန်ခန်းကူကသူ့ညီကိုပဲအပနှင်တာလုပ်ပေးဖို့ပြောခဲ့ပါတယ်။ဒါပေမဲ့ဖုံးတော်ကြီးကသူ့ကြောင့်ပဲလူကြီးကသေတဲ့အထိဖြစ်သွားဘူးတာကြောင့်မလုံနိုင်ကြောင်းညင်းပါတယ်။မိသားစုဝင်တွေရဲ့အသက်အန္တရာယ်စိုးရိမ်ရတာကြောင့်နောက်ဆုံးမှာဂန်းကူဟာဒူးထောက်ပြီးတော့အပနှင်ပေးဖို့တောင်းဆိုခဲ့ပါတယ်။ဖုံးတော်ကြီးကစမ်းဝူးကိုခြေလက်တွေကိုကျိုးနဲ့တုပ်ပြီးတော့အပနှင်မှုစတင်ပါတော့တယ်။စမ်းဝူးရဲ့ကိုယ်ပေါ်ကိုလက်ဝါးကတိုင်တင်ပြီးချိန်လုံးနဲ့ရိုက်တာကြောင့်စမ်းဝူးလှုပ်မရအောင်လို့ဂန်းကူကချက်တော့ကိုချုပ်ပေးထားခဲ့ပါတယ်။အစီတက်ဖြစ်တဲ့နေရာမှာတော့ကေစီရွေးတွေရောက်လာခဲ့ပြီးတော့ဒဏ်ရာရထားတဲ့ဖုံးတော်ကြီး၃ဦးကိုတွေ့ပြီးကဲထုတ်နေခဲ့ပါတယ်။ခလန်းလန်းမှာတော့ဒဏ်ရာနဲ့သတိမိနေတဲ့ဖုံးတော်ကြီးဂျွန်းစုကိုပါတွေ့သွားပြီးတဲ့ကြိုင်နဲ့ကားဟာမီးလောင်ပောက်ကွဲသွားပါတော့တယ်။အပနှင်နေတဲ့စီမှာတော့ဖုံးတော်ကြီးရဲ့ပြင်းထန်တဲ့ရိုက်ချက်တွေကြောင့်စမ်းဝူးဟာသွေးအလိမ့်လိမ့်နဲ့မြုပ်မြုပ်ပဲကြံပါတော့တယ်။အမေဖြစ်သူကမကြည့်ရနိုင်တော့တာကြောင့်ဝင်ပြေးတားတဲ့အခါဂန်းကူကလက်မခံပဲစောင့်တွန်းလိုက်တာကြောင့်ဘေးကိုရောက်သွားပါတယ်။အဲ့ဒီအချိန်မှာဂန်းကူကထင်ယောင်ထင်မားတွေကြားနေရပြီးတော့သူ့မိန်းမမကောင်းဆိုးဝါးချိန်ကလေဘေးညစ်တိုက်ခိုက်ပါတယ်။မိန်းမကပြန်ပြီးတော့ပန်းအိုးနဲ့ခေါင်းကိုထုလိုက်တာကြောင့်ခေါင်းကွဲသွားတဲ့ဂန်းကူဟာထပ်ပြီးတော့နေရံနဲ့ပစ်တိုက်လိုက်တာကြောင့်ကျန်းပြင်ပေါ်လဲကျပြီးတော့သတိမိသွားပါတယ်။အဲ့ဒီမြင်ကွင်းကိုဖုံးတော်ကြီးကထူးဆန်းပြီးတော့ကျဉ်နဲ့နေတဲ့အကြည့်တွေနဲ့ကြည့်နေပါတော့တယ်။ခဏကြာတဲ့အခါမှာဂန်းကူရဲ့နားထဲမှာထူးဆန်းတဲ့ပဲ့တင်တန်တွေကြားလိုက်ရပြီးတော့ဖုံးတော်ကြီးဟာအယောင်ဆောင်ထားတဲ့မကောင်းဆိုးဝါးမှန်သိသွားပြီးတော့ဝူးကျွံကိုထွက်ပြေးခိုင်းပါတော့တယ်။အဲ့ဒီကစပြီးမကောင်းဆိုးဝါးကဒန်းဝူကိုတိုက်ခိုက်ပြီးတော့ပန်းအုံးအချွန်နဲ့ထိုးတက်မဲ့အလုံးမှာတော့တကယ်ဖုံးတော်ကြီးဂျွန်းစုပြန်ရောက်လာခဲ့ပါတယ်။ဖုံးတော်ကြီးဂျွန်းစုကဖျားသခင်ရဲ့အမိန့်နဲ့အပနှင်လိုက်တဲ့အခါမှာမကောင်းဆိုးဝါးကဂန်းကူရှေ့ကနေပြီးတော့ပျောက်ကွယ်သွားပါတယ်။ဝူးကျွံထွက်ပြေးသွားတဲ့နေရာမှာတော့မီးလောင်ကျွမ်းပြီးတိတ်ဆုံးသွားတဲ့ဟွန်းကျူရဲ့အလောင်းကိုတွေ့လိုက်ပါတယ်။အဲ့ဒီနေရာကိုစမ်းဝတ်ပါရောက်လာခဲ့ပြီးတော့သူ့အဖေကိုဘာကြောင့်အခုလိုလောက်တာလဲလို့အဖြစ်တင်စကားပြောနေချိန်မှာဖုံးတော်ကြီးကပိတ်စနဲ့အုပ်ထားတဲ့မှန်ကိုစမ်းဝတ်ရှိဖွင့်လိုက်ပါတယ်။ကျန်းစာကိုရွတ်လိုက်တဲ့အခါမှာတော့စမ်းဝတ်ကချက်ချင်းပဲမကောင်းဆိုးဝါးပုံစံအသွင်ကိုပြောင်းလဲသွားခဲ့ပါတယ်။မကောင်းဆိုးဝါးကောင်ကဖုံးတော်ကြီးအပနှင်တာကိုမကြောက်တဲ့အပြင်အပနှင်တဲ့ဂါထာကိုပါအတူလိုက်ရွတ်နေခဲ့ပါတယ်။အဲ့ဒီနောက်မှန်ကိုမီးလောင်အောင်လုပ်ပြီးဖုံးတော်ကြီးကိုကုံအုပ်ကအပေါ်ကနေလှည့်ပေးညှစ်ပြီးတပ်ဖို့လုပ်ပါတော့တယ်။အဲ့အချိန်ဂန်းကူကပရိတ်ရင်နဲ့မကောင်းဆိုးဝါးကြောပေါ်ဖြန်းတဲ့အခါအင်အားနည်းသွားပြီးဖုံးတော်ကြီးလည်းမကောင်းဆိုးဝါးလက်ကလွတ်သွားပါတယ်။အဲ့လိုနဲ့အပဆက်နေမှုလုပ်တဲ့အခါမှာမကောင်းဆိုးဝါးရဲ့တိုက်ခိုက်ခြင်းကိုနောက်တစ်ခါထပ်ခံရပြီးတော့လဲကျသွားပါတယ်။မကောင်းဆိုးဝါးကဂန်းကူကိုလဲပေးညှစ်ပြီးတော့တပ်ဖို့လုပ်နေတဲ့အချိန်မှာဖုံးတော်ကြီးကထလာပြီးတော့စေတန်ရဲ့ဝိညာဉ်သူ့ကိုယ်ထဲဝင်အောင်ဆူတောင်းပါတော့တယ်။စမ်းမှုကိုယ်ထဲကပ်နေတဲ့စေတန်ဟာဖုံးတော်ကြီးရဲ့ကိုယ်ထဲရောက်သွားပြီးနားထဲကသွေးတွေစီးကြလာကမကောင်းဆိုးဝါးအသွင်ကိုတဖြည်းဖြည်းပြောင်းလဲလာပါတယ်။
ဒါပေမဲ့သူ့ရဲ့မှတ်ဉာဏ်တွေကပြောင်းမသွားသေးပဲနဲ့ဆက်ရှိနေပြီးတော့ကိုရဲကမကောင်းဆိုးဝါးကိုထိန်းချုပ်နေရတဲ့အခြေအနေကိုရောက်နေခဲ့ပါတယ်။အဲ့ဒီနောက်သတိမေ့နေတဲ့သူ့အကိုကိုနှိုးပြီးတော့လက်ဝါးကတိုင်နဲ့သူ့ကိုထိုးတက်လိုက်မှသာအရာအလုံးပြီးဆုံးသွားမှာလို့ပြောပါတယ်။ပြောနေရင်းနဲ့သွေးတွေအန်ထွက်လာခဲ့ပြီးတော့မျက်လုံးတွေကပါမကောင်းဆိုးဝါးလို့ပြောင်းလာတာကြောင့်ဂန်းကုကလက်ဝါးကတိုင်ကိုကောက်လိုက်ခြင်းမှာပဲဖုံးတော်ကြီးဟာသူ့ရင်ဘက်ကိုသူ့ကိုယ်တိုင်ပဲထိုးဆိုင်လိုက်ပါတယ်။ဖုံးတော်ကြီးဟာသူ့အကိုကိုတောင်းပန်ပါတယ်လို့ပြောပြီးနောက်ကိုရဲကနေမကောင်းဆိုးဝါးရဲ့အငွေ့တွေဆက်သွားပြီးနောက်မှာတော့ဖုံးတော်ကြီးရဲ့မူလပုံစံပြောင်းသွားပြီးနေရာမှာပဲတည်ဆုံးသွားခဲ့ပါတယ်။မကောင်းဆိုးဝါးပြောက်ကွယ်သွားပြီးတဲ့နောက်အရာအလုံးအေးချမ်းသွားပြီးတော့ဂန်းကူတို့မိသားစုတွေပြန်ဆောင်သွားကြပေမဲ့လူတော့မဆုံးတော့ပါဘူး။အားလုံးပဲဒီနေ့ recap လုပ်ပေးတဲ့ Metamorphosis ဆိုတဲ့ကားကတော့ပြီးဆုံးသွားပါပြီရှင်။အပိနာထောင်ကြတဲ့တယောက်ချင်းစီတိုင်းကိုနှွေးတို့ရဲ့ horror movie trailer မှာကျေးဇူးအများကြီးတင်ပါတယ်ရှင်။ channel ကို subscribe လုပ်ရသေးလို့ရှင် subscribe လုပ်ထားနိုင်ပြီးတော့ like and share တွေနဲ့လည်း channel ကို support ပေးနိုင်ပါတယ်ရှင်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။